အဆုံးရှိ YouTube Channel ကနေကြိုဆိုပါတယ်ဒီ Video လေးရဲ့ဘဲဘက်အောင်နာမှာရှိတဲ့အနီရောင် Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် Video တွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်အခုဖတ်ပြပေးမယ့်စာအုပ်ကတော့ဆရာတင်မောင်မြင့်ဘာသာပြန်ရေးသားထားတဲ့ညဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။အယ်လီဝဆန်နဲ့တူရင်းညာအယ်လီဝဆန်ဒီဟန်ဂရီပြည်ပွားဂျူးလူမျိုးဖြစ်သည်။သူ့ကို1928ခုနှစ်စက်တင်ဘာလ30ရက်နေ့တွင်ထရန်စီဗေးနီးယားယခင်ဟန်ဂရီယခုရူမေးနီးယားပိုင်းနယ်စစ်ကဲ့မျိုးကလေးနိုင်မွေးဖွားခဲ့သည်။မွေးခြင်း၄ရောက်နဲ့တဦးသေးသောအသားဖြစ်သည်။ငယ်စဉ်ကဂျူးမီယိုဖလာဘာသာရေးစာပေတွေကိုသင်ယူခဲ့သည်။15နှစ်အရွယ်1944ခုနှစ်တွင်ဂျာမန်တို့ကစစ်ကဲ့မျိုးရှိဂျူးလူမျိုးအလုံးနှင့်အတူသူတို့မိသားစုကိုဖမ်းဆီးပြီးဘာကင်နိုးနှင့်အော်ဝစ်အကျဉ်းစခန်းသို့ပို့လိုက်သည်။1945ခုနှစ်တွင်ဘူခန်းဝါစခန်းသို့ပြောင်းခဲ့ရသည်။ထိုနှစ်ဧပြီလ17ရက်နေ့တီလူမျိုးပါဖြစ်နေချိန်တွင်ဘူခန်းဝါစခန်းသို့အမေရိကန်တတိယတပ်မတော်ရောက်လာပြီးစီးရုံလူနာဘဝဖြင့်လူမြောက်ခဲ့သည်။သို့သောအဖေအမေအမနှစ်ယောက်နှင့်ညီမလေးတစ်ယောက်အဆုလိုက်အပြုံလိုက်အသက်ခံရသည့်အထည်ပါသွားသည်။စီကြည့်ပြီးတော့ပြင်သစ်မိပါမယ်ကြောင့်တစ်ချောင်းတွင်ပညာသင်ပြီးစော်ဖုံးတက္ကသိုလ်တက်ခဲ့သည်။ဒသနိကဗေဒဘွဲရခဲ့ပြီးဣစရေးသတင်းစာတစ်စောင်းတွင်သတင်းတော်ဝင်လုပ်သည်။1956ခုနှစ်တွင်ကုလသမဂ္ဂသတင်းတော်အဖြစ်နယူးယောက်သို့ပြောင်းလာခဲ့သည်။စစ်ပီးလို10နှစ်ကြာသည့်အထိသူ့အတွေ့အကြုံတွေကိုဘသူမှမပြောဘသူနှမ်းမြမဆွေးနွေးအခြားခြားသောရှင်ကျန်လွတ်မြောက်လာသူများဤသို့အော်ဝစ်ငရဲခင်အတွေ့အကြုံတွေကိုရင်ဖွင့်ဖို့အယ်လီဝဆဲကငင်းဆန်ခဲ့သည်။ဒီနာဇီလူသက်ပွဲကြီးနှင့်သူတို့စိုးညစ်ရက်စက်ပုံကိုဖော်ပြနိုင်စွမ်းသည့်စကားလုံးများသူ့တွင်မရှိဘူးဆို၏။1952ခုနှစ်တွင်မှပြည်သစ်နိုဘယ်ဆုရစာရေးဆရာကြီးဖရန်ဆွာမော်ရီယန်နှင့်တွေ့ဆုံရင်းမြစ်ပြီးနောက်ပိုင်းမှဆရာကြီးအားပေးလှူဆောင်မှုကြောင့်အော်ဝစ်အတွေ့အကြုံတွေစာရေးဖြစ်ခဲ့သည်။ဂျူးလူမျိုးတို့၏ကြည်ကွဲပွဲအဖြစ်ဆိုးကြီးကိုမျက်မြင်သက်သေတယောက်အနေနဲ့ရေးသည်။ပထမဆုံးကဘာကြီးကညင်သက်နေစဉ် And the World Was Silent ဂျူးဘာသာဖြင့်ရေးသည်။နောက်နှစ်နှစ်အကြာတွင်ပြင်သစ်ဘာသာပြန် Lanuri ထုတ်ဝေပြီးအင်္ဂလိပ်ဘာသာဖြင့်မြောက်ကို1960ပြည့်နှစ်တွင်ထုတ်ဝေခဲ့သည့် Always Parking No နှင့်ဘူခန်းဝါတွင်နာစီတို့၏ကျူးတက်ပွဲကြီးကြောင့်ခရီးစဉ်တင်းကျရေးနိုင်သူအဖြစ်တစ်ကမ္ဘာလုံးကအသိမှတ်ပြုကြသည်1963ခုနှစ်တွင်အမေရိကန်နိုင်ငံသားခံယူလိုက်ပြီး1980ခုနှစ်တွင်မှဘော့စတွန်တက္ကသိုလ်တွင်လူမှုရေးဘာသာရပ်ပမောက္ခရာထူးဖြင့်အမှုထမ်းဆောင်သည်ပြီးတော့ဇနီးမာရီယာနှင့်အတူအယ်လီဝဆယ်လူသားချင်းစာနာမှုကူညီပေးရေးအဖွဲ့ကိုဖွဲ့စည်းခဲ့သည်1985ခုနှစ်တွင်သမ္မတရော်နယ်ရီဂန်ဂျာမနီသွားရောက်စဉ်ဟစ်တလာအပါအဝင်နာဇီစစ်ဗိုလ်ကြီးနှင့်နှုတ်နယ်ရာစစ်သင်းကျောင်းသို့သွားခဲ့သည့်ဖြင့်ကန့်ကွက်ဆန္ဒပြပွဲကိုအယ်လီဦးဆောင်ခဲ့သည်1984ခုနှစ်ကပင်သူ့ကိုသမ္မတကကွန်ဂရက်ရှင်နယ်ဂိုးမက်ဒယ်ပေးခဲ့သည်သည်တစ်ကမ္ဘာလုံးမှရက်ဆက်ဆူယုံမှုများအမုန်းတရားများမတိဟဖိနှိပ်မှုများကိုစိုက်လက်မှတ်မှတ်တိုက်ခတ်သဖြင့်1986ခုနှစ်တွင်သူ့ကိုနိုဘယ်ငြိမ်းချမ်းရေးဆုချီးမြှင့်ခဲ့သည်သူ့ဆောင်များအတွက်လည်းနိုင်ငံတကာမှဆုဝေးအများပြားရရှိခဲ့သည်ယခုအချိန်တွင်အယ်လီဝဆယ်သည်ဘော့စတွန်တက္ကသိုလ်ကောလိပ်များစွာတွင်နာမည်ကျော်အပမောက္ခအဖြစ်လူငယ်များကိုတင်ချပို့ချလျက်ရှိသည်တပြိုင်တည်းတွင်ဂျူးကူးကွယ်စည်းကမ်းမှုဘာသာနှင့်တမာကျန်းစာအပေါ်ဝေဖန်ရေးများကိုလည်းရေးသားလျက်ရှိသည်အိုပရာဝင်းဖရေး၏ရုပ်သံအစီအစဉ်နှင့်ပါပြီဆိုလျင်စာအုပ်တွေဆွံ့ကြသည့်ကြီးဖြစ်သည်ညကိုအိုပရာက2006ခုနှစ်မေလ24ရက်နေ့တွင်ထုတ်လွှင့်ခဲ့သည်ဒီအစီအစဉ်တွင်အသက်89နှစ်အရွယ်ရှိဆရာကြီးနှင့်အတူ Always to Opera အရောက်သွားသည့်ခရီးစဉ်ကိုပူတဲ့တင်ဆက်သည့်အတွက်ရုပ်မြင်သံကြားပရိသတ်အင်တာနက်ပရိသတ်မျက်ရည်ကျကျဆက်ကြည့်နေရင်ငိုကြွေးကြသည်ညကိုလည်းအချိန်ချင်းထက်ကရိုက်နေရလေတော့သည်အယ်လီဝဆယ်ဤအမကျွန်တော်ဘဝမှာစာအုပ်တအုပ်ထဲပဲရေးရမယ်ဆိုရင်ဒီစာအုပ်ကိုပဲကျွန်တော်ရေးမှာပါအတိတ်ဆိုတာပစ္စုပန်ထဲမှာတည်ဝဲဝဲရောနှောလွင်ပြနေတတ်ပါတယ်။ညရဲ့နောက်ပိုင်းကျွန်တော်ရေးတဲ့စာအုပ်တွေထဲမှာတာလမိုချမ်းနဲ့ဟာစစ်တီရှီဟောင်းဟေဘရူးအဘိဓမ္မာတွေအနေနဲ့ပါနေလို့ညကိုမဖတ်ရင်နားလည်နိုင်ကြမယ်မဟုတ်ပါဘူး။ကျွန်တော်ဘာကြောင့်ဒီစာအုပ်ကိုရေးရတာလဲ။ယူသွားမှဆိုလို့ရေးတာပါ။ဒါမှမဟုတ်ယူသူချင်းရဲ့သဘောတဘာဝကိုနားလည်နိုင်ဖို့ကမ္ဘာသမိုင်းနဲ့လူသားမျိုးဆက်အစဉ်လာမှာရာဇဝင်အရေးဆုံးရက်ဆက်တုံလို့စရာအကောင်းဆုံးဒီရိမ်မဲကြီးချောင်းကိုတွင်တွင်ယူမတော့အောင်ရေးပြချင်လား။ဒီအဖြစ်ဆိုးကြီးကိုစလုံးနေနဲ့မှတ်တမ်းတည်ရုံသမိုင်းပြီးတစ်ပတ်ပြန်မလဲအောင်တားဆီးရုံနဲ့ကျွန်တော်တို့ရှင်းနေကြရမှာလား
ဆေချောတဲ့ရွယ်ကကျွန်တော်ဘဝနဲ့ရင်းနှီးခဲ့ရတဲ့ဒီမတန်းကိုဖန်မောင်းကြောင်နဲ့ထည့်ထားရုံနဲ့ကျင်းနေရတော့မှာလားကျွန်တော်ကိုဒီလိုပြောတဲ့လူတွေလည်းရှိပါတယ်ဒီစာအုပ်ကိုရေးဖို့အတွက်ကျွန်တော်အသက်ရှင်လုံးရောက်လာတာတဲ့အဲ့ဒါကျွန်တော်မသိပါဘူးဘယ်လိုလုံးရောက်လာရဲဆိုတာကျွန်တော်သိမသိပါဘူး အဲ့ဒီတော့ငါတီကောင်ပေါင်းလဲခံခဲ့ရလို့အပြက်ပြီးဘာမှမလုပ်နိုင်တော့ပါဘူးဘာမှမသိတော့ပါဘူးဒါဆိုတကူတော်ရှင်တပါးပါးကကျွန်တော်ကိုကဲတင်ခဲ့ခြင်းလားမဖြစ်နိုင်ပါဘူးကောင်းငင်ဘုံကကဲနိုင်လိမ့်မယ်ကဲတင်ပြီးလိမ့်မယ်မဟုတ်ပါဘူးကဲတင်လိမ့်မယ်ဆိုရင်လဲကျွန်တော်ထပ်ပို့ပြီးကဲတင်တဲ့လူတွေကိုဘာကြောင့်မျက်ွယ်ပြုတ်ခဲ့တယ်လဲကံကောင်းရဲ့တကူတွေကြောင့်ကျွန်တော်ရှ
တော့အဓိပ္ပာယ်ရှာဖွေရပါလိမ့်မယ်ဖော်ထုတ်ရပါလိမ့်မယ်ဒီလိုရှာဖွေဖော်ထုတ်ရမှာအတွေ့အကြုံမှတ်တမ်းတင်ယူနေတဲ့စာတမ်းမျိုးဖြစ်တင်ပါသလားဘဝကိုတမင်လေပြန်ကြည့်မိတဲ့အခါမှာကျွန်တော်ဘာတွေမှတ်တမ်းတင်ရမယ်ဆိုတာမသိတော့တဲ့အကြောင်းကျွန်တော်ဝန်ခံပါတယ်ဒါပေမဲ့ကျွန်တော်သိတာတခုရှိပါတယ်ဒီထွက်ဆိုချက်ကိုမှကျွန်တော်မရေးရရင်စာရေးဆရာတယောက်အနေနဲ့ရောကျွန်တော်ဘဝတစ်ခုလုံးမှာဘာမှအဓိပ္ပာယ်ရှိတော့မှာမဟုတ်ပါဘူးအခုဘဝကိုလည်းကျွန်တော်ရောက်လာမှာမဟုတ်ပါဘူးဒီလျှောက်လဲချက်ဟာတတိယခံပစ္စည်းလည်းဖြစ်ပါတယ်။ကမ္ဘာပေါ်မှာအဆိုးရုံဆုံးလူ့သမိုင်းမှာအရက်ဆက်ဆုံးပြစ်မှုကြီးကိုကျူးလွန်ခဲ့တဲ့ရန်သူဟာဒီအဖြစ်ကြီးတကယ်မဖြစ်ခဲ့ပါဘူးဆိုပြီးဖုံးဝီဖို့ခြေဖြတ်ဖို့ကြိုးစားနေပါတယ်။ဒီလိုမလုပ်နိုင်အောင်တားဆီးဖို့ကျွန်တော်မှတာဝန်ရှိတယ်လို့ကျွန်တော်အလေးနဲ့ယူကြည်ထားပါတယ်။ခုတော့ကျွန်တော်တို့ကံကောင်းပါတယ်။ယေရှုတင်ဖို့လည်းကောင်းပါတယ်။အထောက်အထားတွေဆောင်ရွက်စာတမ်းတွေရှာဖွေတွေ့ရှိခဲ့ပါပြီ။ဂျာမနီမှာနာဇီပါတီအာဏာရပြီးစောပိုင်းတွေကဂျူးလူမျိုးတွေကိုမောင်းထုတ်ဖို့ဂျူးတွေမပါတဲ့လူအဖွဲ့အစည်းတစ်ခုတည်ထောင်ဖို့စီမံကိန်းတွေချခဲ့တဲ့အထောက်အထားတွေပါ။ဒါပေမဲ့သူတို့ခေတ်ကုန်ကနေမှသူတို့ရဲ့ရည်မှန်ချက်တွေပြောင်းသွားပါတယ်။ကမ္ဘာကြီးကိုအပျက်စီးတွေကြားထဲမှာထားခဲ့တဲ့ဂျူးဆိုတာဘယ်တော့မှမရှိခဲ့ဘူးသူတို့အပျက်စီးတွေကြားထဲမှာသူတို့ဖျောက်ဖျက်ပြခဲ့တယ်။ဒါကြောင့်ရုရှားနိုင်ငံတွေကနေရာတကာမှာလီတူအေးနီးယားမှာယူကရိန်းမှာဂျာမန်မုန်တိုင်းတပ်တွေကသူတို့ရဲ့စစ်တပ်နဲ့ပြောင်းတွေကိုဂျူးလူစီလက်လိုက်တာပေါ့။ယောက်ျားမိန်းမတွေခလေးတွေတက်ကြီးရွယ်ဦးတွေစုပြုံတက်ဖက်ပြီးမှအေယာမှာတွင်းကြီးထဲမှာဖြစ်ပေါ်ခဲ့တာပေါ့။အဲ့ဒီမှာဂျူးတပ်တန်းကျော်အသက်ခံခဲ့ကြရပါတယ်။နောက်မှာအထူးတပ်ဖွဲ့တွေကအလောင်းတွေကိုပြန်ခေါ်ပြီးမိရှုခဲ့ကြတယ်။ဒါကြောင့်ကမ္ဘာသမိုင်းမှာဂျူးတွေဟာနှစ်ခါတည်ခဲ့ရတယ်။ဒါပေမဲ့လူနဲ့တူအောင်တင်းကြိုင်မှာမြုပ်နှံတင်းကျူပြီးမရခဲ့ကြပါဘူး။ဒါကြောင့်ရှင်းပါတယ်ဟစ်တလာနဲ့တူရဲ့လူလူမသားတွေဆင်နွှဲခဲ့တဲ့စစ်ပွဲဟာဂျူးယောက်ျား၊ဂျူးမိန်းမနဲ့ဂျူးကလေးတွေကိုတတ်ဖက်ဖို့သာမဟုတ်ပါဘူး။ဂျူးလူမျိုးတွေရဲ့သမိုင်း၊ဂျူးလူမျိုးတွေရဲ့ဘာသာတရား၊ယဉ်ကျေးမှုအလုံးကိုဖျက်ဆီးပစ်တဲ့စစ်ပွဲပဲ။ကျူးဆိုတာဘယ်တော့မှမရှိခဲ့ဘူးလူသမိုင်းစာမျက်နှာပေါ်မှာဖယ်ရှားပြရမယ်ဆိုတဲ့တင်းနေကပြူပါပဲကျွန်တော်စိတ်ထဲမှာသိကြတာနေတာတခုရှိပါတယ်တနည်းနည်းမှာဒီပြစ်မှုကြီးဟာတရားစီရင်ခံရမှာဆိုတာပါပဲအဲ့ဒီခါမှာတရားလူပြတက်တရားကျွန်တော်ပဲဖြစ်ရမယ်ဆိုတာလည်းကျွန်တော်သိနေပါတယ်နောက်တစ်ခုကျွန်တော်သိနေတာရှိပါသေးတယ်ပြောစရာတွေကျွန်တော်မှရင်းနှီးမဆန့်အောင်ရှိပေမဲ့ကျွန်တော်မှပြောဖို့စကားလုံးမရှိတဲ့ကိစ္စပါဘာသာစကားနဲ့ပတ်သက်လို့ကျွန်တော်မှအေးအာမပြဿနာကြီးဖြစ်နေပါတယ်။ဘာသာစကားတစ်မျိုးထပ်ထွင်ရမလို့ဖြစ်နေပါတယ်။ရန်သူကဖြစ်စည်းပြလိုက်လို့ပုံပြတန်းပြဖြစ်သွားရတဲ့စကားလုံးများရဲ့အဓိပ္ပာယ်တွေကိုကျွန်တော်ဘယ်လိုလုပ်ပြီးပြုပြင်တည်ဆောက်ရမလဲ။ဥပမာဆာလာမိုးတိတ်ခြင်း၊ရင်းငတ်ခြင်း၊ထိတ်လန့်ခြင်းပြီးတော့မီလျံ၊မိခိုးကောင်းနိုင်၊အုပ်စုခွဲခြင်း၊လူရွေးခြင်းဒီစကားလုံးများမှာကိုယ်ပိုင်အနက်အဓိပ္ပာယ်တွေရှိပါတယ်။ဒါပေမဲ့အဲ့ဒီတုန်းကတော့အခြားအသေးပေတွေကိုစောင့်နေခဲ့ပါတယ်ကျွန်တော်မိခင်ဘာသာစကားနဲ့ရေးပြန်တော့လဲအဲ့ဒီဘာသာစကားကတင်ကောပပြလူနေပါဖြစ်နေပါတယ်စာကြောင်းတစ်ချောင်းကနေရှေ့မတူပဲဖြစ်နေပါတယ်ကြိယာတွေကိုဘာသာစကားချင်းဖလှယ်ရမယ်ထင်ပါတယ်ဒါဆိုရင်ပုံရိပ်တွေကြင်ငူတန်းတွေပါကျွန်တော်စကားလုံးတွေမဟုတ်တော့ပါဘူးသူများစကားလုံးတွေကိုခိုးယူလှည့်စားရတော့မှာပါဒီနည်းလဲမမှန်သေးပါဘူးမဟုတ်သေးဘူးဒါထက်ဒီနည်းဆိုတာပါပါလေကျွန်တော်ခက်ခက်ခဲခဲရှာဖွေရတဲ့နည်းဖြစ်လိမ့်မယ်ဖခင်သခင်ကိုမထီမဲ့မြင်ပြုတဲ့နည်းပဲသူများပိုင်တဲ့ကိုကျူးကျော်လူယူတဲ့နည်းပဲအပြီးတန်ပေါင်းစုံကပေးတဲ့စလုံးတွေဟာအားမရှိဘူးအသက်မပါဘူးအလုံးပိယထားချင်းနဲ့ခီးစုံဗမာမမ်းမတီပဲသွားနေရတဲ့ခီးတချောင်းကိုတရုတ်ပေါ်အောင်ဖော်နိုင်တဲ့စကားလုံးရှိနိုင်ပါမလားဒါမှမဟုတ်ရေခွန်းတွေမြေမှာစောက်တီရမရဖြစ်နေကြတဲ့အခန်းတွေလူမဆန်နိုင်မှလူရဝင်တဲ့လူစားတွေစီကန်းတေဝူပြီးခေါယုံမကျိုးတဲ့ယူနီဖောင်းဝတ်ခေပညာတက်တွေကဘာအဖြစ်မှမရှိတဲ့ကလေးတွေလူကြီးတွေကိုအပျော်ရန်တက်ဖြန့်နေတဲ့ကိစ္စတွေကိုကျွန်တော်ဘယ်လိုစကားလုံးနေနဲ့တရုပ်ပေါ်ရမှာလဲမိလိုပူတဲ့ညတညတဲမှာပဲတကွဲတပြားစီဖြစ်သွားတဲ့မိသားစုပေါင်းများစွာအတိုင်းအုံပေါင်းများစွာအကြောင်းကိုကျွန်တော်ဘယ်လိုရေးဖွဲ့နိုင်မှာလဲကျွန်တော်တို့ရောက်တဲ့ညမှာပဲသူ့မိနဲ့အတူတက်ခံလိုက်ရတဲ့
ရွှေရောင်စပင်းနဲ့ဂျူးမိမချောကလေးအချောင်းကိုဘလို့အသေးနှလုံးနဲ့ကျွန်တော်ရေးချရမှာလဲတကူလုံးတဆက်ဆက်မတုံပဲထောက်ရအသေးမကွဲပဲဘလို့လုပ်ပြီးပြောထွက်နိုင်ပါမလဲဒါရီဒါရီရဲ့မျက်မြင်သက်တည်းဟာလူရှောင်လက်ချက်ကိုညင်းပယ်ချမယ်ဆိုတာသူ့ရင်ထဲကသိနေတယ်တကယ်တော့လူဘဝရဲ့အမှောင်ဆုံးတွေကထွက်လာတဲ့အဖြစ်အနစ်တွေပဲ always ကိုမရောက်ဘူးတဲ့လူတွေမသိနိုင်ပါဘူးရောက်ဘူးတဲ့လူတွေပဲသိနိုင်ပါတယ်သူတို့တွေတောင်ဘလောက်တိခဲ့ကြသလဲအားနေသူကိုကူညီဖို့နာမကျန်းဖြစ်သူကိုပြုစုဖို့ကလေးတွေကိုကာကွယ်ဖို့လူကြီးသူမတွေရဲ့ပညာဉာဏ်ကြီးမြတ်မှုကိုယုတ်တည်လေးစားဖို့ဆိုတာတွေကတာမန်လူရွေးလူစင်အလုပ်တွေဆိုတာလူတိုင်းနားလေကြပါတယ်ဒါပေမဲ့ always ထဲမှာဘာဖြစ်ခဲ့သလဲချိန်စာတည်နေတဲ့ဒေတာမှာဘာတွေဖြစ်ခဲ့လဲဆိုတာသူတွေနားနိုင်နိုင်ကြပါမလားအားရင်ချင်းနဲ့ပေးဘာမှရန်တက်တဲ့ဘူးမပြုတ်နိုင်တဲ့သူတွေကိုသူတို့ညှဉ်းပန်းနှိပ်စက်ကြခဲ့တယ်ကလေးတွေလူလူမင်းတွေလူမမာတွေကိုအစုလိုက်ပြုံလိုက်တက်ဖြတ်ခဲ့ကြတယ်သူတို့လူတွေနဲ့အတူတူနေခဲ့ရတဲ့လူတယောက်ဟာဘလို့လို့ပြီးရင်းငုံနှုတ်ပိတ်နေနိုင်ပါလဲကျွန်တော်ကဘာနဲ့မှပိတ်လို့မရပါဘူးကျွန်တော်ကတော့ပြောမှာပါဒီတော့ကျွန်တော်မဆုံးမနစ်ကြိုးစားခဲ့ပါတယ်ဘာကင်နုခေါင်းနိုင်ကပြားတွေကျွန်တော်ကိုအမဲတွန်းအားပေးနေပါတယ်ဒါပေမဲ့ရှင်းရှင်းလင်းလင်းပြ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 ရင်းနိုင်မှုကျွန်တော်မှခံနေတော့မှာပဲဒါကြောင့်လဲကျွန်တော်ရဲ့ကဘာကြီးကရင်းငုံနှုတ်ပိတ်နေစေပါပဲ and the world was silent ဆောင်မှုဟာအင်္ဂလိပ်ဘာသာရောပြင်သစ်ဘာသာပါပြန်ပြီးမှထုတ်ပေးမဲ့သူရှာမရခဲ့ပါဘူး။တက်ကြီးတွေကတွင်တွင်ပေးခဲ့ကြပါတယ်။နောက်ဆုံးနိုဘယ်ဆုရှင်ပြင်သစ်စာရေးဆရာကြီးဖရန်စွာမော်ရီယန်နဲ့တွေ့ပြီးသူကြိုးစားအားထုတ်မှုနဲ့ကြားမှာစာအုပ်ဖြစ်လာပါတော့တယ်။ကျွန်တော်ဘလောက်ဖြစ်ဖြစ်မူလဂျူးဘာသာနဲ့ရေးထားတဲ့နောင်ညဖြစ်လာမဲ့ဒီစာမူကြီးဟာရှည်မြဲရှည်နေတော့မှာပဲ။ Edition the Minia စာအုပ်တိုင်းမှာဂျရုံးလင်ဒန်တီပီတော့မှာချစ်ချစ်လေးလေးဖြစ်သွားတာပါ။သူတိဖြတ်မှုကိုကျွန်တော်လက်ခံလိုက်ပါတယ်ဘလူရာတွေပါသွားမှကျွန်တော်စူရင်နဲ့အရေးကြီးဆုံးကအမှန်တရားပါပဲနည်းနည်းပြောတာထိရောက်ပါတယ်အများကြီးပြောမိမှကျွန်တော်စူရင်နဲ့စာဖတ်သူတွေမှာမေးပိုင်ခွင့်ရှိပါတယ်ပထမဆုံးချိန်ထွက်ပြီး45နှစ်ကြာမှဘာကြောင့်နောက်ထပ်ဘာသာပြန်ပြီးစာထုတ်ဝေရတယ်ဆိုတဲ့မေးခွန်းမှာကျွန်တော်ရှင်းပြချင်ပါတယ်လွန်ခဲ့တဲ့45နှစ်ကျွန်တော်စာစရေးစဉ်ကကျွန်တော်ကိုဘယ်သူမှမသိကြသေးပါဘူးကျွန်တော်အင်္ဂလိပ်စာကခန့်ညံ့ရရပါအင်္ဂလိပ်လူမျိုးထုတ်ဝေသူကဘာသာပြန်ဆရာကောင်းကောင်းတွေ့ထားကြောင်းပြောတော့ကျွန်တော်ဝမ်းသာသွားခဲ့တယ်။အင်္ဂလိပ်ဘာသာပြန်ကိုကျွန်တော်ဖတ်ကြည့်တယ်။နောက်ကျွန်တော်ပြန်မဖတ်ပြတော့ဘူး။နောက်ပိုင်းကျွန်တော်ရေးတဲ့စာအုပ်တွေကိုကျွန်တော်မိမမာရီယန်ကအင်္ဂလိပ်ဘာသာပြန်ခဲ့တယ်။သူကကျွန်တော်လေးကိုသူများတွေထက်ပိုသိတာကိုကျွန်တော်သိကံကောင်းပါတယ်။ Farah, Star Wars and Giraffe စာအုပ်တိုက်ကညကိုမာရီယန်အစ်စ်ထပ်ပြန်ဖို့ပြောတော့အမျိုးသမီးကလက်ခံလိုက်တယ်။သူလက်ရာကိုစာဖတ်သူတွေကြိုက်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ပထမတိဖြတ်သူကတော်တော်ပြင်းပြင်းထန်ထန်တိထားတော့တချို့ကျွန်တော်ပြန်ပြင်ရပါတယ်။အရေးကြီးတဲ့အသေးစိတ်တွေတော်တော်များများပြန်ညှိရပါတယ်။ဒီလိုနဲ့နောက်ဆုံးမှာနှစ်ပေါင်းများစွာကကျွန်တော်ရေးထားခဲ့တဲ့စာအုပ်ပြန်ဖတ်ပါတယ်။ခုလိုအစ်စ်ဘာသာပြန်ပြည့်တဲ့အတွက်ကျွန်တော်ဝမ်းသာရပါတယ်။ကျွန်တော်သုံးခဲ့တဲ့စကားလုံးတွေအဆင်ပြေရဲ့လား၊ခွင်ကြားရဲ့လား၊ကျွန်တော်တန်လျာဖြစ်နေစေပါပဲ။ဆိုပါတော့အဲ့တော့ကိုကျွန်တော်ရောက်သွားတဲ့ညကနေကြီးသမားတယောက်ကကျွန်တော်တို့သားဖကိုအသက်တွေလင်းပြောဖို့အကြံပေးခဲ့တဲ့စကားလုံးတွေအဖေကိုငယ်ခိုင်းပြီးကျွန်တော်ကိုချီးခိုင်းတယ်လीပြီးတော့လူရွေးအုပ်စုခွဲငင်းတက်နေတဲ့ကောင်းငင်အောင်မှာအစိမ့်ငွေဆက်ယုံကြီးကိုလှမ်းမြင်နေရကလေးတွေကိုမီးတွင်ကြီးတဲ့ပြစ်ချတဲ့အခန်းကိုကျွန်တော်ရေးတော့အသက်ရှင်နေစေကလေးများလို့ကျွန်တော်မရေးဘူးနော်ကျွန်တော်အထင်လीကျွန်တော်ဇွတ်ထင်ရတာပါအဲ့ဒီလိုမဟုတ်ရင်ကျွန်တော်ယူသွားနိုင်လို့ပါတခြားလူတွေလည်းဒီမြင်ကွင်းကိုမြင်ပါတယ်အရှင်လက်လက်ကလေးတွေပါဒီချောင်းကိုတမိုင်းသူတည်တဲဖို့ဒီလာကအတီးပြူပေးပါပြီတော်ပါသေးတယ်ကျွန်တော်အုံတော့ချောင်းမသွားခဲ့ဘူးအဲ့ဒီအမှားစာကိုအဆုံးမသတ်ခင်စာအုပ်တွေပေါ်မှာကျွန်တော်ဘလောက်အလေးနဲ့ထားရဲဆိုတာပြောချင်ပါတယ်စာအုပ်တွေဟာလူတွေလိုပါပဲသူတို့မှာခရီးပန်းနိုင်ရှိကြပါတယ်တချို့ပန်းနိုင်ကပျော်စရာရွှင်စရာတချို့ကလမ်းစရာဆွေးစရာတချို့ကနှမျိုးစလုံးလွန်ခဲ့တဲ့48နှစ်ကညကိုပြင်သစ်မှာမထုတ်ဝေခင်ဒီစာအုပ်ကြောင့်မမျှော်လင့်မဲကြုံတွေ့ရပုံအဖော်ဝင်ဖို့ကျွန်တော်ရေးခဲ့ပူပါတယ်။ဝေဖန်ရေးဆရာတွေကညကိုဝိုင်းပြီးပို့ကြပေမဲ့စာအုပ်ကမပေါက်ခဲ့ပါဘူး။အเจ้าရာကအနိဋာယုံကြီးရေမှုလို့ပါ။ဘယ်သူမှစိတ်ဝင်စားကြပါဘူး။တရားဟောဆရာတယောက်ကဒီစာအုပ်ကြောင့်တဲ့ဟောရင်တရားနာပရိသတ်ကမကြိုက်ကြပါဘူး။ဂျူးတွေရဲ့အတိတ်အဖြစ်ဆိုးတွေအကြောင်းပြန်ရည်ညွှန်းပြီးသူတို့ကလေးတွေကိုစိတ်မြတ်ပါစေနဲ့တဲ့။ကျူးလူမျိုးတွေကိုအဲ့ဒီတုန်းကကျွန်တော်အရင်စိတ်ပြတ်သွားတယ်။ညကိုဒီလိုတုတ်ပြန်ကြလိမ့်မယ်လို့လုံးဝမညှော်လင့်ခဲ့ပါဘူး။ခုတော့တမိုင်းတစ်ခေတစ်ခေပါပြီ။အမေရိကန်အထက်တန်းကျောင်းတွေ၊ကောလိပ်ကျောင်းတွေမှာတော့တိုင်းပြည်ပေါင်းများစွာမှာပါကျောင်းသုံးစာအုပ်တော့လို့ဖန်နေကြပါပြီ။ဒီဖြစ်ရက်ကိုဘယ်လိုပြောရမလဲကျွန်တော်မသိပါဘူး။
ကြီးမားတဲ့ပြောင်းလဲခြင်းတစ်ခုကြောင့်လူတွေအမြင်ပြောင်းလဲလာတာပဲဖြစ်ပါလိမ့်မယ်။ဒုတိယကမ္ဘာစစ်ကြီးမဖြစ်ခင်ကမွေးခဲ့တဲ့လူတွေဟာဂျူးတွေအစုလိုက်အပြုံလိုက်အသက်ခံခဲ့ရတဲ့ကိစ္စကို1950နဲ့60ခုနှစ်တဝိုက်မှာတိတ်အလေးအနက်မထားခဲ့ကြပါဘူး။ခုတော့အလှူတော့မဟုတ်တော့ပါဘူး။ဟိုဘက်ခင်မှာဒီအကြောင်းအရာကိုထုတ်ဖို့ထုတ်ဝေသူတွေစာအုပ်တိုက်တွေတက်တည်မရှိကြပါဘူး။ဒီနေ့တော့စာအုပ်တွေအများကြီးထွက်နေပါပြီ။ပညာတတ်လူတန်းစားတွေအများကြီးဖတ်နေကြပါပြီ။ကိုယ်တော့ငါကျောင်းနေမှာဒီသာသာရက်ကိုမတင်ခဲ့ကြပါဘူးဒီနေ့ကျောင်းတော်တော်များများမှတင်နေကြပါပြီထူးဆန်းတာကတိတ်လူချမ်းများတဲ့ဘာသာရက်ဖြစ်လာတာပါပဲအော့ဝစ်ဆိုတဲ့ဘာသာရက်ဟာလူရင်ကျင်းမှုတမိုင်းမှာအရေးပါတဲ့ဘာသာရက်ဖြစ်နေပါပြီအော့ဝစ်အကြောင်းရုပ်ရှင်တွေရိုက်ကြတယ်ဝိထုတွေရေးကြတယ်ပြဿနာတွေကားကြတယ်နိုင်ငံတကာဆွေးနွေးပွဲတွေလုပ်ကြတယ်အထူးခြားဆုံးကဝါရှင်တန်မှာအော့ဝစ်အောင်မွေးပွဲပြတိုက်ကြီးတည်ဆောက်နိုင်ခဲ့ခြင်းပါပဲ1993ခုနှစ်မှာပြတိုက်စာဖွင့်ခဲ့ပါတယ်။ယနေ့ထိလာရောက်လက်ပဲကြီးရှိသူပေါင်း22သန်းရှိသွားပါပြီ။ Always ကနေမတိမပြောက်လွမြောက်လာတဲ့လူတွေတဖြည်းဖြည်းနင်းနေလာပြီဆိုတာလူတွေသိလာလို့ခုလောက်စီကားတာလည်းဖြစ်နိုင်ပါတယ်။ဒါကြောင့်မကြခင်ပြောက်သွားတော့မယ့်တမိုင်းအဖြစ်ဆိုကြီးကိုမျှဝေခံစားဖို့စိတ်ကူးရကြတာလည်းဖြစ်နိုင်ပါတယ်။နောက်ဆုံးမှာတော့မယုံနိုင်စရာဆူရုပ်တဲ့ဒီအမွေးကွက်ကြီးဟာသတိရစရာခြေရဖောက်ဖွာကလေးပဲကြံရစ်မှာပါ။နောက်ဆက်တွဲအကျိုးသက်ရောက်မှုတွေကိုပါကြာရင်မိသွားကြမှာပါ။လွမြောက်လာသူတယောက်အနေနဲ့ဒီအမှုရဲကြီးမှာတက်တည်လိုက်မယ်လို့ဆုံးဖြတ်ပြီးကလေးကတေလွန်သူများအတွက်ရောကြံရစ်သူများအတွက်ပါကြားနာဖို့တက်တည်ခံဖို့တာဝန်ယူရမှာပါ။ဒါကရှင်းပါတယ်အတိတ်ရဲ့အောင်မွေးပဲတွေကအားလုံးနဲ့ဆိုင်ပါတယ်။အားလုံးပိုင်ပါတယ်။ဒါကိုသူ့မှာဖုံးမိထားဖို့တာဝန်မရှိပါဘူး။ဒီတိတ်ကိုမေးကြတယ်။မေးအောင်လုပ်မယ်ဆိုရင်အနေနဲ့အများယုံမကဘူး။စော်ကားမော်ကားလုပ်ရလဲရောက်ပါလိမ့်မယ်။ပြီးတော့တေလွန်သူများကိုဒုတိယအကြိမ်ထပ်တက်တယ်လို့ဖြစ်သွားပါလိမ့်မယ်။တခါတလေကျွန်တော်အမေးခံရတယ်။အော့ဝစ်ရဲ့တုတ်ပြန်မှုကဘာလဲတဲ့။ကျွန်တော်ပြန်ဖြေတယ်။တိတ်တိတာပေါ့။တေလွန်တို့ဒီလိုအဖြစ်ဆိုးကြီးတွေအတွက်တုတ်ပြန်စရာလူမလို့ဆိုတာထက်တောင်းဝန်ဆိုတာပိုပြီးလိုအပ်တယ်လို့ကျွန်တော်ပြန်ဖြေပါတယ်။အဲ့ဒီအမောင်ကာလာရဲ့ပြောမယုံကုန်ခန်းအောင်ဆိုးရုပ်ခဲ့ကြတဲ့အကြောင်းကိုပြန်ပြောမိကြရင်အဖြစ်ပြက်တွေကနီးနီးလေးမှလို့လို့ဟိုးဝဲကြီးမှကြံခဲ့တယ်လို့လူဖြစ်နေပါတယ်။ဘလူပဲဖြစ်ဖြစ်အရေးကြီးဆုံးစကားလုံးတစ်လုံးကတောင်းဝန်ဆိုတာပါပဲ။တက်တီကတော့အစ်စ်ခံဖို့သူ့ကိုယ်သူအတင်းကျပ်ခိုင်းနေပါပြီ။ဒီနေ့လူငယ်တွေနဲ့မနေ့ပြန်မှမွေးလာမဲ့ကလေးတွေအတွက်သူတက်တီလိုက်မှာဖြစ်ပါတယ်။သူကအတိတ်ကိုသူတို့ရဲ့အနာဂတ်မဖြစ်စေချင်ပါဘူး။ဒီနေ့တက်ကတော့ဒီလောက်ပါပဲ။နောက်လာမယ့်ပိုင်းများကိုလည်းစောင့်မျှော်နှားထောင်ပေးပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။အဆုံးရှိ YouTube Channel ကနေကြိုဆိုပါတယ်။ဒီဗီဒီယိုလေးရဲ့ဘဲဘဲအောင်နာမှာရှိတဲ့အနီရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။